ကျွန်တော်တို့ရဲ့ရှာနေကိုကြေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မနေ့၃ရက်နေ့မနေ့မှာပဲမန္တလေးမြို့ယူဒါ short ride တော့ခုနှစ်လုံးနဲ့ short ride တော့ခုနှစ်လုံးနဲ့မှာဒီနှလုံးပေါက်ကွဲတယ်ပေါ့နော်နှလုံးပေါက်ကွဲတယ်ပြောရမှာပဲနော်ဒါအဲ့ပေါက်ကွဲတဲ့အရာတွေကလည်းပြည်သူတွေရဲ့အိမ်ပုံကိုပဲကြားပါတယ်ပြည်သူတွေပဲထိခိုက်ပါတယ်ပြည်သူတွေရဲ့ဟာပဲပျက်စီးတယ်ပါတယ်နော်ဒါဦးစင်းတို့ပြောခဲ့ပြီး PDI ချမ်းဖက်တရားသူတို့ရဲ့ဥတီချက်ကတော့ဒါနန်းတွင်းလိုဘယ်လိုပြစ်ရှင်လဲပြစ်မှာဘူးပြဒါပေမဲ့သူတို့ပြလိုက်တဲ့အရာကပြည်သူတွေပဲပထမဦးဆုံးဒုက္ခရောက်တယ်ဆိုတာကိုအလုံးအဲ့လိုဒုက္ခရောက်မဲ့ဆိုတဲ့အကြောင်းဦးစင်းစောကြီးကတည်းကဦးစင်းတို့ဒါကြိုပြောခဲ့ပါတယ်နော်အလုံးကြိုပြောခဲ့တယ်ဒီလိုဖြစ်မယ်ဒီလိုအကျန်းဖက်တီလှုပ်လိုက်လို့ရှိရင်ပြည်သူတွေပဲပထမဦးဆုံးဒုက္ခရောက်မဲ့ဆိုတော့ဦးစင်းတို့ပြောခဲ့ပြီဒါကြောင့်မန်းမြို့လူမန်းမြို့သားတွေစီးလုံးမှုညဉ့်ညွတ်ဖို့ဆိုတာလည်းဦးစင်းကပြောခဲ့ပါတယ်ဗျနော်ဒါအခုခင်ဗျားတို့လက်တွေ့ပါပဲပထမဦးဆုံးစခံလိုက်ရတာကတော့ပြည်သူတွေပါပဲဦးစင်းပြောခဲ့တဲ့ဇာကားကဒီအကျန်းဖက်တီမန်းမျိုးကိုပြစ်လိုက်လို့ရှိရင်ဒါကတော့အနီအိမ်ဒါကတော့အစိမ်ဒါကတော့တက်မတော်ရင်ဒါကတော့ကြက်ခိုင်းရင်အဲ့ဒီလိုကြမှာမဟုတ်ဘူးလို့အနီရောအစိမ်ရောရောပြီးခံရမှာဆိုတဲ့ဟာကိုဦးစင်းတို့ကအဲ့တော့သူကမျိုးကိုဖျက်ဆီးရုံတက်တဲ့ပြည်တွေဒုက္ခရုံတက်တဲ့ဆိုတာကမျိုးများအလုံးတိတဲ့အတိုင်းပဲပေါ့ဗျာတိတဲ့အတိုင်းမြင်တဲ့အတိုင်းပါပဲနော်ဒါဦးစင်းတို့ဓာတ်နဲ့ပတ်သက်ပြီးမှမိဘတော်တွေပြောနေကြတယ်တေချာမတေချာတော့ဦးစင်းတော့နားမထောင်လို့မပြောသေးဘူးဒီ1 to 1နဲ့ပတ်သက်ပြီးမှသူတို့တွေပြောကြတယ်ဒါကြီးကဘလို့လို့တဲ့ညာလို့တဲ့ပေါ့နော်မန္တလေးမြို့မှာဒီနေ့ဦးစင်းရမွတ်တော်ပတ်တာစာပြည်သူစေရုံကိုဦးစင်းတို့ရောက်ခဲ့တဲ့အခါမှာဦးစင်းတို့ဒါတလာပါတဟွာရီမောမောပြောရတော့ပေါ့နော်အာဒါကြီးကအဲ့မရမွတ်တော်ပတ်တာစာခေါင်းဆောင်ကကိုနေမျိုးကျော်ကအာဦးစင်းနဲ့1 to 1ဘာမှဖြစ်လို့မရသေးဘူးဟာဘာဖြစ်လို့တော့လို့အခုစလဲဘာဖြစ်လို့ဆိုဟာတပည့်တော်တို့ကာဝယ်ပေးမှာတပည့်တော်ဘက်ကယက်တီပေးမှာက1 to 1နဲ့ဥစဉ်မဲ့ရှိတာတဲ့အဖြစ်ဖြစ်ဆိုရင်တဲ့ဟုတ်လားနော်အဲ့တော့ဥစဉ်တို့ဒါအမှန်တရားအတိုင်းပါပဲနော်တချို့ပြောတယ်ဆိုနားမထောင်ရတယ်ဥနားမထောင်ရတယ်ဥစဉ်ရဲ့ဒီမြွှေချရန်တပည့်ကညီတော်မောင်ကနေမှာလှမ်းပြီးမှာပြောလို့အဲ့လိုပြောတာတဲ့နောင်တော်ကြီးတဲ့ဟာမင်းဟုတ်ရဲ့လားဟုတ်ရဲ့နော်ဒါတည်းမှနေပြီနော်ဒါလိုပြောတဲ့အရာကြီးနော်ဒါလိုပြောတဲ့ဆွဲတဲ့အရာကြီးပုခတ်တဲ့အရာကြီးဟုတ်လို့ပြောမဟုတ်ဘယ်နဲ့ပြောတော့မင်းတစ်ဖက်ကတော်တော်နင့်လာမှာမနင့်လာတော့ပြောတဲ့လူကတော်တော်ခံရမယ်ထင်တယ်နော်ဦးစင်းတော့ကဒါပြောလိုက်သေးတယ်နော်နားကတော့မထောင်သေးရဘူးနော်အဲ့တော့ဒီဦးစင်းတို့ပြောချင်တာကစီချော့လိုက်လို့နဲ့အရင်ရက်တည်းကလည်းဦးစင်းတို့ဖြစ်တယ်နန်းတွင်းကနတ်ကြီးတယ်လို့ပဲပြောရမှာလားအဆောင်ကောင်းတယ်လို့ပဲပြောရမှာလားနန်းတွင်းကိုတုံလုံးကြတယ်တလုံးကလဲခင်းထဲမှာကွဲတယ်အဲ့နှလုံးကလုံးဝမကွယ်ဘူးလက်ကင်းထဲမှာပဲလက်ကင်းထဲမှာပဲကာကြော်ကြီးရောက်တဲ့နေ့ကာကြော်ကြီးပြန်သွားတဲ့နေ့ပဲကာကြော်ကြီးရောက်တယ်ကာကြော်ကြီးပြန်သွားတော့နန်းတွင်းရှော့တိုက်လုံးနဲ့လှမ်းပစ်တယ်လက်ကင်းထဲကိုကြားတယ်မကွယ်ဘူးနော်ဒါဦးစင်းတို့ကတော့ကြဲပြန်ပြန်ပြောဒါပေမဲ့အဲ့ခိတိတို့မင်းစီမတို့အာရဖြေတို့ဘီဘီစီတို့ကဒီကနေ့ရှော့တိုက်လုံးနဲ့ပြစ်လိုက်တဲ့အခါမှာတဲ့နန်းတွင်းထဲကိုကြားလို့တဲ့ဒီအရာရှိစစ်တဲ့18ဦးဆိုလား19ဦးဆိုလားထိခိုက်ထန်ရတယ်တည်တယ်တဲ့ဒီကနေ့ပြစ်လိုက်တဲ့ရှော့တိုက်လုံးကနန်းတွင်းထဲကိုတလုံးမှမကြောက်ဘူးနန်းတွင်းနဲ့ကိုတလုံးမှမကြောက်ဘူးဆိုတာလေသူတို့တွေအတီးဆုံးဖြစ်မှာပါသူတို့တွေကဗီဒီယိုဖိုင်နဲ့တကွာဒါနန်းတွင်းနဲ့ကိုရော့တိုက်တုံးပြလိုက်တဲ့အရာကိုဓာတ်ပုံနဲ့ကြာကြာနာနာဒါရိုက်ထားတာလေဗီဒီယိုဖိုင်နဲ့သူတို့တွေရဲ့ရိုက်ပြပြတဲ့အရာတွေကိုတင်ထားတာကိုလည်းအမျိုးများအလုံးဒါတွေ့ရလိုက်မှထင်ပါလေဗျာနော်အဲ့တော့မန်းမျိုးတို့မန်းမျိုးသားများအားလုံးအနေနဲ့ဒီချိန်မှမစည်းလုံးမှုဒီချိန်မှမညွညွတ်ဘူးဒီချိန်မှဒီအကြမ်းဖက်ကိုမတွန်းလှန်မှုဆိုခင်ဗျားတို့ပဲချင်တွန်းလှန်မှာလေလာရှုလို့ပဲပြစ်ပြီးမှပြေးမှာလားလာရှုမျိုးယူပြစ်ပြီးမှခင်ဗျားတို့ရန်ကုန်ပြေးမှာလားနေပြည်တော်ပြေးမှာလားပဲဥပြင်းပါလေအဲ့လိုကခင်ဗျားတို့အိမ်နေစီးစိမ်နေဥတီချက်ကတော့ဗျာကျိုးတို့ကကျိုးတို့ပြောခဲ့တဲ့စကားရှိတယ်ဟုတ်လားဒီတရုတ်တွေရဲ့ဟိုပါဟိုယူနန်တွေရဲ့တရုတ်တွေယူနန်တွေဟုတ်ပြီတရုတ်တွေကနေမှတတ်မှတ်ချက်တစ်ခုချလိုက်တယ်ဒီ DNA အမိန်ပြည့်တဲ့အခါမှာတို့ကတော့တရုတ်နဲ့ဥစဉ်တို့ဦးမဲ့ပွဲတည်တာလားဦးစဉ်တို့ကရှော့လိုက်တော့တလုံးကြရင်ဘာလို့မဲ့ညာလို့မဲ့ဦးစဉ်တို့ပြောခဲ့တယ်ဒါမှလည်းတရုတ်ကသူ့ပေါ်ပေါ်ထည်ထည်သူ့ရဲ့ဟောပြောလာတယ်ဒီအကြမ်းပဲဒီကဘောတော့ပြောလိုက်တဲ့ခါမှာဦးစင်းတို့ဒီတူတူတရားလေးဒီဘလောင်လေးလက်နဲ့ဘာဖြစ်တော့အေးဆေးဆေးနောက်ဆုံးကိုကပြောလိုက်တယ်မလို့ကြောင်မန်းကံမန်းတည်စေရမယ်သူမွေးထားတဲ့တာသမီးတွေကိုဝင်မွေးတယ်မြောက်ကိုပြန်ချောက်တဲ့အနေထားရောက်တော့ဟုတ်လားအဲ့တော့ဝါနဲ့ဒီအနေနဲ့ချမလားဘာနဲ့ချမလဲဆိုတော့နိုင်ငံရေးတော့ရှုပ်ထွေးတယ်တရုတ်ပြောလိုက်တဲ့ခါမှာဒီမန်းမျိုးတော့ပြစ်လိုက်လို့ရှိရင်ဦးစင်းတို့ကဒါတရုတ်တွေကမှတော့ပြန်စမလားတရုတ်တွေနဲ့ဦးစင်းတို့ယူနိုက်တက်နဲ့ဦးစင်းတို့မြို့သားဟဲမိုင်းနဲ့ဖိုက်မလားဆိုတော့ပုံစံကိုဒီ PDF ဗရက်တီအားလုံးကဒါအတုံးချခံ PDF လေးတွေကနေမှဒါကိုအတုံးချတယ်လို့ဦးစင်းကတော့ဒါနိုင်ငံရေးတဘောတရားအရာတုံးတက်ပါလေဗျာနော်နိုင်ငံရေးတဘောတရားတုံးတက်တယ်နောက်တစ်ခုကဦးစင်းတို့ဦးစင်းပြောချင်တာကဒီမန္တလေးမြို့ကြီးဗျာမန္တလေးမြို့ကြီးမန်းမြို့လူမန်းမြို့သားတွေအခုရှော့တိုက်တုံးကြီးနဲ့ပြစ်ချလိုက်တယ်ဟုတ်ပြီ
တခုပြောတာရောက်နေပြတော့ခင်ဗျားတို့ပြည်သူတွေခံလိုက်ရရင်နော်ဦးဇင်းတို့ဒီရက်ထဲမှာထူးခြားမယ်လို့တော့ထင်တာပဲဘာဖြစ်လို့လဲတမတော်ကာကွယ်ဦးဇင်းချုပ်ဗိုလ်ချုပ်မကြီးမင်းအောင်လိုင်းနဲ့ဒီနတ်သားကအစိုးရဒီဒီတည့်နေရမလောင်လေဘယ်တော့မှအကြမ်းဖက်လို့မကြင်ညာခဲ့ဘူးအဲ့အခုမြောက်တုံးကောင်အကြမ်းဖက်ဆိုပြီးမှကြင်ညာခဲ့တယ်အဲ့တော့အကျန်းဖက်လို့ကြင်ညာခဲ့ပြီဆိုလို့ရှိရင်အဲ့အကျန်းဖက်ကိုဘာလုပ်မှလဲဖြိုခွင်းကိုပဲရှိရတယ်အကျန်းဖက်ဒီဒါတနိုင်ငံလုံးတည်အောင်အကျန်းဖက်ဆိုပြီးမှတရားဝင်ကြင်ညာခဲ့ရင်အကျန်းဖက်သူကိုနိုင်ငံတကာကအကျန်းဖက်နှိမ်နှင်းပိုင်ခွင့်ရှိတယ်နိုင်ငံတကာကအကျန်းဖက်ကိုနှိမ်လို့ဘယ်သူမှကန့်ကွက်လို့ဘယ်သူမှဝန်ဆွဲလို့မရဘူးဘာလို့လဲလက်နက်ကိုင်တွေကိုဦးစင်းတို့ကတမတော်ကတိုက်ခိုက်မှာမဟုတ်တော့အကျန်းဖက်တွေကိုနှိမ်နှင်းမှာဒါကိုလည်းပြည်သူများအားလုံးသိဖို့လိုရတယ်နော်အဲ့တော့ဒီတမတော်ကလည်းဒီအကျန်းဖက်တွေကိုနှိမ်နှင်းမှဖြစ်နေတဲ့အချိန်အခါမှာပြည်သူများအားလုံးနဲ့မန်းမြို့သူမန်းမြို့သားများအားလုံးကလည်းကိုမျိုးကိုဒေတာကိုရက်ွက်ကိုကာကွယ်ဖို့ဦးစင်ဟောပြောခဲ့မှလည်းဦးစင်ပြောခဲ့တယ်ကိုရက်ွက်ကိုမမကာကွယ်ကိုမကိုစီကိုခြံစည်းရိုးကိုကိုမလုံအောင်မကာနိုင်ရင်တော့ဝင်ရှင်တိုင်းဝင်ထွက်ရှင်တိုင်းမှာကိုပဲဒုက္ခရောက်မှာလို့အခုရှိနန်းတွင်းထဲကိုပြစ်လိုက်တဲ့ရှော့တိုက်တုံးနေတယ်အဲ့ရှော့တိုက်တုံးနဲ့နန်းတွင်းထဲရောက်တယ်လားဒီနေ့ဖြစ်သွားတဲ့အိမ်ကတမတော်မိသားစုတွေလားတမတော်ကိုထောက်ခံတဲ့လူတွေလားတမတော်ကိုဝိုင်းရံတဲ့လူတွေလားတမတော်ကိုထောက်ပံ့နေတဲ့လူတွေလားပဋ္ဌာဆောက်ကိုထောက်ပံ့နေတဲ့လူတွေလားဦးစင်းတို့ကိုလှူဒန်းနေတဲ့လူတွေလားဒီနေ့ရှော့လိုက်လုံးကြီးကြွားတဲ့အိမ်တွေဒီဖြစ်ချင်ရစတန်းကောင်းအောင်မယ်ဆိုရင်တော့မအနီကိုထောက်ခံတဲ့အိမ်တွေအနီကိုထောက်ပံ့တဲ့အိမ်တွေအနီကိုဒါနီချင်းနီစိတ်ကြီးစိတ်ပေါ်ပြတာတကွာဦးစင်းတို့ကအဆွင့်မရောက်ရင်ပြီးလို့ဆိုတဲ့ဇကားကိုငကိုကလေးကပြောခဲ့တယ်နဘဝရေကပြောခဲ့တယ်အဲ့တော့တခုပြောချင်တာကမန်းမြို့သူမန်းမြို့သားများအားလုံးလုံးဝတာကြီးစိတ်တော်ကစိတ်မပူကြပါနဲ့လို့ပေါ့ကတော့ရဲတင်းတင်းပြောရပါတယ်ဒီကနေ့ပဲဦးစင်းတို့ဒီအကျန်းဖက်တွေကိုဦးစင်းတို့ဒီ1 to 1နဲ့ပတ်တဆာကွန်မန်ဒိုအဖွဲ့တွေနဲ့ဒီတက်မတော်သားတွေဟာဒီကြောကိုလိုက်နိုင်ပြီးမှနှိမ်နှင်းနေတယ်လိုက်လံပြီးမှရှင်းလင်းနေတယ်လိုက်လံပြီးမှလှုပ်တည်နေတယ်ဆိုတဲ့အကြောင်းကိုလည်းမန်းမြို့သူမန်းမြို့သားများအားလုံးသိစေချင်ပါတယ်ဗျာနော်အဲ့တော့ဦးစင်းတို့ပြောချင်တာကတမတော်နဲ့ပူပေါင်းမှာစီစီလုံးလုံးညွန့်ညွန့်နဲ့ကိုမန်းမြို့ကြီးကိုကာကွယ်ပါလို့ဒုတိယအကြိမ်ပေါက်တာမန်းမြို့သူမန်းမြို့သားတွေကိုပေါက်ကတော့မေတ္တာရက်ခံကြပါတယ်အဲ့လိုမှတမတော်နဲ့လည်းမပူပေါင်းမစည်းလဲမအကျန်းဖက်ကိုကြိုးစုံမယ်ဆိုတော့ခံရမှာခင်ဗျားတို့အရင်အကျန်းဖက်ရဲ့ပေးတဲ့ဒုက္ခရက်ဆက်မှုရုံမာမှုနော်အကျန်းဖက်မှုမှန်တယ်များခင်ဗျားတို့ပထမဦးဆုံးစွာခံရမယ်ဆိုတော့ပေါက်ကတော့ရဲတင်းတင်းကြီးပြောရတယ်နော်ကဲဒုတိယချက်ပြည်ဦးလို့မျိုးလူမျိုးသားတွေအားလုံးလည်းစိတ်တော့ကမရောက်ကြပါနဲ့ဆင်းရဲမှုမဖြစ်ကြပါနဲ့ဒီကနေ့ပဲသဲကော်မှာဦးစင်းတို့တက်မတော်ဘက်ကနေမှဒီနော်ဒီလူရဒီဟာဒီဟာလူရဘွယ်လားဘာလို့တခါကြီးရဲ့နော်ဗျူဟာမှုအရန်လေးစားစရာကောင်းတဲ့အရန်လေးစားစရာကောင်းတဲ့ဗျူဟာမှုကြီးကသဲကော်ကိုတရားခိုင်တော့ထိချုပ်ထားလိုက်ပါပြီအဲ့တော့ပြည်ဦးလွင်ကြီးကိုဘယ်တော့လာမှညတော့လာမှဆိုစကားကိုပြောရတယ်နော်ပြည်ဦးလွင်ကြီးလုံးဝလုံးဝလူတို့မကတ်နိုင်တော့ပါဘူးနော်သဲကော်မှာဦးစင်းတို့ကငကိုကတော့ခံစစ်နေအခုကတိုက်စစ်ခွင့်ပြီးမှလိုက်လံပြီးမှအကျန်းဖက်တွေကိုရှင်းလင်းနေတယ်ဆိုတာကိုလည်းပြည်ဦးလူမျိုးလူမျိုးသားများအားလုံးလည်းဒါသိသိချင်ပါတယ်ဗျာ။တော့တောင်ခန့်ကိစ္စလည်းလုံးဝလုံးဝမူပါနဲ့။ဂျင်းတင်းနေစိုက်ဝါတင်းနေကိုလုံးဝလုံးဝမယုံပါနဲ့ဗျာနော်။ပြည်ဦးလူနေနာကတ်ဖို့တော်ပြောနေဒီဘက်ဦးစင်းတို့နှောင်ချုံနယ်တွေကတဲကိုလိုဘယ်လိုနေရာတောင်မှအကုန်လုံးအကျန်းဖက်တွေကိုဒီကဦးစင်းတပ်မတော်သားများအားလုံးနဲ့ခြေနော်ခြေလျင်တက်သားနဲ့ဒီလက်ယုံအဖွဲ့များအားလုံးစီစီလုံးလုံးနဲ့လိုက်လံပြီးမှရှင်းလင်းနေတယ်ဆိုတဲ့အားလေးကိုအကုန်လုံးလည်းအဲ့နေရာမှာတရားခိုင်လုံးနှိပါတိထိချုပ်ထားတယ်ဆိုတာကိုလည်းပြည်ဦးလူမျိုးသူမျိုးသားများအားလုံးသိသိချင်းပါတယ်ဗျ။အဲ့တော့ပြည်ဦးလူမျိုးသူမျိုးသားများအားလုံးလည်းခင်ဗျားတို့အတ္တိတရားရှိကြတော့နောင်နာရကြတော့ဒီလိုဖြစ်သွားပြီဆိုခင်ဗျားတို့ပထမဦးဆုံးခံရမယ်။အဲ့တော့တပ်မတော်နဲ့ပူပေါင်းမှာရတဲ့တရင်တွေကိုဦးစင်းတို့သူပို့ပါ။အဲ့ရတဲ့တရင်တို့မဖမ်းဘူးလားမလုပ်ဘူးလားပေါက်ကိုတော်စီကိုပို့ပေါက်ကိုတော်စီကသင်းဘုံချုပ်စီကိုပို့ပေးမယ်။အဲ့ဘုံချုပ်ကချက်ချင်းဖမ်းဟိုင်းလိုက်မယ်။ဒါပဲနဲ့ပုတ်ကိုရရကိုနဲ့မတဲလို့တရင်ပေးရတယ်ဟုတ်လားဦးတလောတကကြီးတို့တီဟဖုံးဆက်တော့မကင်တော့ဘူးသူကတရားသူကြီးရဲ့ရှင်းနေဟိုရှင်းနေတရားကဟာဒလန်ထောက်ပံ့มาတဲ့ဒီ Facebook ပေါ်မှာတွေ့ပါဆိုမှဦးစင်းတို့ဒီမန်ပါတာဆောက်ပို့တယ်မန်ပါတာဆောက်ဦးစင်းစီပို့တယ်ဦးစင်းရဘုံချုပ်စီပို့တယ်ဒါစစ်စစ်ရမှာမဟုတ်တော့တစ်ဖက်သားမှာနင့်တာတယ်နောက်ကောနီခဲ့တာတွေစိမ့်ခဲ့တာတွေနီခဲ့တာတွေဟိုဟာဆန္ဒကြကြတယ်မပြောနဲ့ကာယုတ်ကြီးတောင်မှရုပ်ရှင်မင်းသားဘီဒီယိုမင်းသမီးတွေကိုတဘောရာဒီအကျန်းဖက်မှုတွေပူစူပူအောင်အကျန်းဖက်မှုတွေပေါက်ပွားအောင်လုပ်ခဲ့တဲ့ဒီဒိုက်တာဝိုင်းတို့အိန္ဒြာကျော်စင်တို့တော်တော်များများပါဗျာတော်တော်များများလူတွေကိုတော့မှဖျားရက်ကြီးတော့မှတဘောရာပြိဝစွာနဲ့လွတ်ပေးခဲ့သေးတာပဲခုစစ်မှုထမ်းလဲလူလူတားသမီးတွေမပါဘူးနော်အဲ့တော့ငကူကပြခဲ့တဲ့အမုန်းတရားကြီးပုပ်ကိုရရင်တော့မတိုင်နဲ့ထိရောက်စွာတိုင်းထိရောက်စွာတက်တည်မှုပေါက်ကိုတော့လူလူမဖမ်းရင်ပေါက်ကိုတော့ကိုယ်တိုင်ဘာသာစာရင်နဲ့ဖမ်းပေးမယ်နော်အဲ့တော့ပြည်ဦးလူမျိုးသူမျိုးသားများအားလုံးစိတ်ချမ်းသာကိုကြီးကျမ်းမာခြင်းများနဲ့အေးဆေးစွာနေထိုင်ကြပါလို့ပေါက်ကတော့ပြောချင်ပါတယ်အားလုံးတော်